Me viene, me se llama, me viene, me viene el sitio, sí. Ok, papá. Dale, abrió a Lilia. Ah, coja, ve. Chao, Lilia, no. Luda, me hago, no. Ah, Luda, me. Dale, cuaña, mero, cuaña, mero. Le palabra, güey. Tengo una viola, cuaña, mero, no. Y la cao, valió. Dos a Lilia, no. Peu, dos a Lilia, me digo, no. Tua, dos a Wino, mude, peu, bobo, la cao, peu, la cao, goma. Tua, la de dos a, tu, tale, de boshi, que son malines, la de. ကျွန်တော်ကိုတို့ပြောပြရနော်ဥမာနားရီတော့ငါတို့ရက်တာရယ်အဲအခုကျွန်တော်ကိုတို့ပြောပြရပါကျွန်တော်ဖျားမှာပဲဖြစ်ဖြစ်ကွမ်းရမဲတော့ဥဒီပွားအဒီလိုမှာကျွန်တော်ဗဗုထုမဲဆိုရင်ကိုထုမဲကြောက်ကမျက်နာမှာပန်းသွားမှာပါစေနဲ့ဈေးရော့တယ်ကိုယ်လက်ကဈေးရော့မယ်နော်ကြောက်ကောင်းနေလားကြောက်ကောင်းနေထွက်ခဲ့โอเคโอเคအဒီတော့ကြောင့်ကျွန်တော်မိတ်ဆွေညီကိုတွေကျွန်တော်ရဲ့ကက်စတမာတွေကြောက်လူဝိုင်း
တချို့ကဘဘူးကဟိုဘလို့တွန်းရင်ရမလဲဆိုတဲ့နီးလမ်းမတည်ပဲနဲ့ကြောက်တာလှတိုင်းပန်းနေပါတိုင်းဘဘူးကွင်ရမယ်တော့ထုမယ်ဥဒီဝါထုမယ်ဖျားထုမယ်ဆိုပြီးမှဇွတ်တွေထုမှဆိုလို့ပါနော်ခါလေးကဘလောက်လောက်ဖြစ်မလဲကွေ200နီးနီးမှ51တတမ4ရှိတယ်နော်43တတမ3ညပါ5တတမ6ရှိပါတယ်ဒါလေးလည်းကြိုက်တယ်ဝေတရားအောင်ကြိုက်တယ်ကောင်းကောင်းဒါတော့ကောင်းကောင်းဒါဒီဟာတရားအောင်ကောင်းကောင်းကြိုက်တယ်ကောင်းကောင်းလေးကွေဟုတ်လား200နီးနီးရောမလား200နီးနီးရောမလားလားကျွန်တော်တရားအောင်ကောင်းကောင်းနီးနီးမရဘူးလားအိုးမာနေတိတ်တရားနေနေပေးတာမရဘူးဘယ်လိုလုပ်ကြမလဲတော့ချောက်တာတော့လာတယ်ဗျာနော်နောက်ကအဝိုင်းကတော့ပါတယ်သူကတို့ကဒီဒီနောက်ကဝိုင်းကခေါင်းမှာအခံနောက်ကဝိုင်းကပါတယ်ပေါ့ရှေ့ကဟာတော့ဒူးတွေယူထားတယ်ပေါ့နော်ရုပ်ကြွရုပ်ကြွပါပဲနော ရောက်တော့ကောင်းကောင်းပေးတော့မရဘူးဗျာနော်ကြော်လေးတော့လာတယ်ဗျာဒီကိုနဲ့ဈေးမကဘယ်လောက်ပေးထားလို့လဲပိုင်ရှင်းလက်ပြေလို့လားဩဩအကျော်ပိုင်ရှင်းမလဲနေရနီးနီးရမဈေးမလားဒီကိုနဲ့စစ်ကြည့်မလားပေးတော့စစ်ကြည့်အောင်မလားတရားအောင်နော်တရားအောင်တရားအောင်ဟမ်ဟောဘယ်လောက်ဈေးမလဲဟောကွာတရားထက်တော့မတရားထက်တော့မလွယ်ဘူးဗျာတရားထက်တော့မလွယ်ဘူးဗျာတဲ့ကွာโอเคတရားထက်တော့မမြင်ဘူးလေဗျာနော်ကြိုက်တယ်ကျောင်းကတော့ကြိုက်တယ်လက်ရလည်းကြိုက်တယ်ဗျာနော်ကွယ်ရမယ်တော့လေနော်โอเคโอเคကျေးဇူးပါကျောင်းလေးတွေကြိုက်ပြီမယ်လင်းကြီးပါကျောင်းကောင်းလေးလာပြတယ်ဒါမဲ့ချစ်ဖို့ကောင်းတယ်ပိုင်ရှင်မာတဲ့နီးနီးလောက်စီးချင်တာပိုင်ရှင်က200နီးမှစီးမယ်ပြောလို့အောက်မကြနဲ့နော်ကြိုက်ရင်ကွယ်မှာထေချာတယ်အကောင်လေးတွေကိုပြသေးပြတယ်နော်တော့ပါဆောင်းပါဒါလေးကျေးဇူးဒါလေးပြောရလဲဗျာဟာကိုကြီးဟာကိုကြီးပြောဟာကိုကြီးချောက်ကောင်းတဲ့တရက်တရက်ကိုရောက်ကိုဟာရွှေနဲ့စိန်နဲ့ပတ်ထားတယ်ရွှေနဲ့စိန်နဲ့စိန်စစ်ပေါ့ရွှေလက်စစ်ပေါ့နော်ဒါကျွန်တော်ဝတ်ထားမယ်တရက်5ပါလားဟာဝတ်ထားခြင်းလို့နော်ကျွန်တော်ဝတ်ထားမယ်တရက5ပါလားချောက်ကလှတယ်နော်ချောက်လှတယ်ဟိုနည်းနည်းအသားတော့နည်းနည်းလှူတယ်ကာလာတော့လှတယ်ဒီမှာအညီလေးတွေပါတယ်နော်ချောက်စစ်တဲ့အတွက်ကြောင့်အညီလေးတွေပါစိန်စစ်တယ်နော်ကွေစိန်စစ်တယ်အာစိန်တပွင့်တပွင့်အောင်နဲတိုင်းမဟုတ်ဘူးနော်စိန်ကနေတော်တော်ကြီးတယ်အလုံးဆိုင်တယ်အများကြီးပဲစိန်ကလုံးပေါင်း100နဲ့ရှိပါပါကောဒီထိတ်ကစိန်ကြီးလည်းကြည့်လာဟိုအကြီးပဲဒါတွေကရွှေအစ်ရွှေဖြူပေါ့ကွာရွှေဖြူစိန်နဲ့ဝိယုံပဲနော်ဒါဝိယုံပဲအဲဆွဲကျွေးဟိုပါပေါ့ရွှေဖြူဆွဲကျွေးရွှေဆွဲကျွေးနဲ့ဝတ်စာမလို့နော်ဒီလိုမျိုးကြောက်တယ်ကြရင်ဒီလိုမျိုးချိုးမဲနဲ့ဆွဲရို့တဘာဝကြရင်လှတယ်ပေါ့ဗျာတင့်တယ်တယ်ပေါ့နော်ဒီမှာကြည့်လိုက်ပါဟုတ်ကဲ့ဘဝင်စကွင်ချော်လေးရိုက်ထားဗျာကြောက်တရားမမဆော့ဆော့နော်ဒီနေ့ကိုပြလိုက်24တတမ24တတမ1ရှိမယ်19တတမ9ရှိမယ်14တတမ9ရှိမယ်ဘုကျွန်တော်ကြောက်ပဲဝယ်တက်တာရောစိတ်နေကျတော့မွဲတခုအပြင်ကြောက်ကြီးဖြောက်ရောက်ပါလားဟုတ်ကဲ့ကိုရောက်ပါဟုတ်လားကိုရောက်ပါဟုတ်ကဲ့ဆက်ဘယ်တော့လဲကို
ตาตาป้าเจ้าเวรเซนเนี่ยสวยเนี่ยแล้วสองเทปีมาหมายเนาะเจ้าเวรเซนเนี่ยสวยเนี่ยแล้วสองเทปีมาแต่แม่ดูว่าตุ้งใจได้สีใหญ่บ่เนาะกูยันเนาะอดีตบ่บ่าติงตะต้องขอบาเลยนี่นี่บ่ได้ขึ้นมาเลยใส่กระละจ่อเด้อกูกระละก็ជីเด้อแน่ซုံးจนเราขมันจีบ่เนาะขมันจียากระละ20จ่อมากระละฉิ่งจนเราขมันจีบ่ตัวดูเด้ญิ่นเด้อกูอ่ะดูเด้ถูเด้อแต่จ่องกูตะเนี่ยจนเราอ้วนตะเว่นด้วยดากระละ20ชื่อเด้อบ่ทีละบ่จีอูเนาะเนี่ย20กระละก็ดีละเนาะสรุป20 20จ่อมา25ลောက်တော့ရှိละกระละฉิ่งยาဆိုရင်25ลောက်ရှိละโอ้นี่นี่บลาขึ้นมาชัดตาเราไม่เป็นมั้ยจ้าวใจเด้กูดิล่ะเลยล่ะเลยเนาะอยวยจี้ๆเป๋จี้ๆเนี่ยอนาสาชิ้นหมดတော့ไม่เหลืออยู่จ้ะจ้าวตาลีเนเนๆลิวิดตัวลูกเปียเนาะจ้าวอสีลีเนเนๆหลู่ตัวลูกไม่เหลือเนี่ยจ้าวก็เฉยไปบ่จ้าวเส้ยเนาะตะแกอลาปะเส้ยเนี่ยเนาะเว้ยเส้ยเนี่ยเนี่ยปัดเลยอ่ะจ้าวตาเนเนๆวิดจอดาม่วยแหละดีซี้တော့မရဘူးဗျ900ရမလားကိုတည်းကျွန်တော်ဈေးကိုက်ရှင်နေရဗျာเนาะဒုတိယဒုတိယမင်္ဂလာဖြစ်ရှင်နေเนาะဒါလည်းပါလဲใช่ครับတင်900ဟောစစ်တယ်မရဘူးချက်တာရွှဲတယ်ဗျချက်တာလူတယ်เนาะကလာတော့လာတယ်ပေါ့ကြောက်တာကလိုရယ်ဆိုပေမဲ့သူရဲ့တဘာဝတော့လာတာပေါ့ခင်ဗျာကျွန်တော်လိုတော့လိုတာပေါ့ခင်ဗျာနော်ဒါလေးကြည့်ပါဒါလေးကြည့်ပါဒါလေးကြည့်ဒါလေးက360မေးရဒီလိုမျိုးကြောက်တာဆိုရင်တော့ပြီးရောခင်ဗျာနော်360ဘယ်မှာလဲဘိုးကြီးမရဘူးလားညောင်းမရဘူးဒါလေးဖြီးအောင်ဒီ320ဒီ320မေးရဦးလားမရအောင်ဘယ်လောက်မှလဲ300လောက်ပြောနေတာ။โอ้ဖြေအောင်ဟုတ်ပါဘူးကိုတန်းသေးအောင်ဒီရလေကိုတန်းသေးလားလားမရဘူးလားနှစ်တက်ရောက်မရအောင်တက်ပေးလည်းမရအောင်ပေါ့ဖြုတ်ဒါလေးဖြုတ်ပြီနော်ဟုတ်တယ်ပေါ်တရစာစိန်နေမှာ919ရောက်မင်္ဂလာပါဒါလေးဘယ်လောက်လဲကိုဒီနေ့300ရအောင်ရမလားဖြည့်တယ်မက်ကြီးလည်းမဖြည့်ဘူးရအောင်ကြိုက်တယ်80တော့မမီဘူးဘလားလားဖြစ်မလဲကို80ထွက်ထားရဲဆိုတော့ဟုတ်တယ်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 ကျေးဇူးပါကို80ပြည့်လို့နော်ပြည့်ပြီလားနော်ကျေးဇူးပါတော့ကိုဒါလည်းပြောရလဲအခုပါပဲနော်အကူဟာပဲ6905ကူဟာပဲเนาะကျွန်တော်เนี่ยဟိုတလောက3000တဲ့တဲ့အကူကြောက်ပဲခုနဆွဲကြိုးကြီးစိန်ပတ်ထားတဲ့အပွင့်ရလဲဒီကူဟာပဲဒါလဲဒီကူပဲဟုတ်တယ်ဟုတ်တယ်မထားရဘူးလာချက်เนาะဒီအသားเนี่ยခုနအရင်ကြောက်ကတာဒီအသားเนี่ยဆိုရင်ဒီအသားเนี่ยဆိုရင်ပေါ့เนาะရှင်မိုက်ပါဟောခလေးကြိုးလေးဖြုတ်ပြပါပြီးမှပြန်တက်လို့ရခုနကစိန်ကတူကကြောက်အရန်နည်းနည်းပေါ့ကျွန်တော်တို့အသားရွေးတဲ့အတွက်ကြောက်စိန်ရနေပြီပါမိုးမှန်ထားတာရွှေနဲ့စိန်နဲ့ကလေအစိန်နဲ့ရွှေနဲ့တော့မပါရင်ခုနက6ပဲကြီးရနည်းနည်းတော်တော်ကြီးဝက်သွားမှာသူကလှပမှုပေါ့နော်ရွှေနဲ့စိန်နဲ့ရင်းပြီးမှ6ကိုတက်သွားအောင်လုပ်လိုက်တာပေါ့ဒါလေးဘယ်လောက်လဲကိုတောင်းခွဲ့နီးနီးပြောခွေကြောက်ကြိုက်တယ်ဒီကြောက်တော့ခုနကြောက်တယ်ပို့ကြိုက်တယ်အသားကောင်းလို့လိုင်းကြိုက်တယ်ကျွန်တော်လည်းခုနကတော့အသားရွှေတော့အာယုံနေတာပေါ့နော်ပယ်ကြီးတဲ့ဂုံကိုကျွန်တော်တို့ကခုနဟာကအဓိကရှူတာပေါ့နော်တစုံသားပါဆွဲတီးလေးပါမယ်လက်ဆွတ်ပါမယ်နှစ်ပန်းစုံပါမယ်นี่ๆပြောရအောင်ဝင်นี่ๆပြောကြရအောင်ဘာမှမကြည့်ရတယ်ဟုတ်ပါရဲ့ဟုတ်နားလေနားလေနော်နှစ်ပန်းရေပိုလာတယ်ဆွဲသေးရေလာလက်စွပ်ကနည်းနည်းရေရော့
တယ်ဈေးကိုက်ရှင်တယ်ဗျာတော့ဈေးလေးကြည့်ပေးကြည့်အောင်တယ်ဈေးပေးကြည့်အောင်ငါးတော့အောင်ကောင်းကောင်းအဘွားငါးတော့အောင်ကိုဖွင့်မခိုင်းဘူးကိုကြောက်ကဘယ်တော့မှဖြစ်ပါလဲပြောကိုမြင်လို့ပြည့်ကြည့်ရကိုဘာမှမအောင်လို့လည်းဒီလိုပြည့်နေတော့မရှိနေဘူးဟုတ်ပါရဲ့ငါတော့ကောင်းကောင်းနဲ့ငါတော့ကောင်းကောင်းဝင်လို့ရပါတယ်နော share ပဲမြင်လာလေးတော့ပါတော့အနာလုံးကဒါတော့မရှင်းဘူးတော့ကိုသူကတိတ်တောင်းခွဲခေါ်တာဗျာဒီအားလုံးပေါင်းဆွဲဒီတလုံးနဘန်တစုံဆွဲဒီတလုံးရဲ့နဘန်တစုံရယ်ပေါ့နော်တက်ဆွတ်တကွင်းရယ်ပေါ့နော်တက်ဆွတ်တကွင်းတိတ်တောင်းခွဲခေါ်တာ8000လောက်ဆွေးမယ်ပြောတယ်ကျွန်တော်တော့9000ဟောဆစ်ထားတယ်ပေါ့နော်ပေးကြည့်ရမလားကိုအားမီးရယ်ဆိုရင်တော့ပေးရယ်ဆိုရင်မဝေးပါဘူးကိုရနှစ်ငါပါလိုက်လားဘလောက်မှဘလောက်နီးမှလဲ4900မှလားဘလောက်မှဖြစ်မှလဲဟုတ်ပါကိုကြီးကျွန်တော်လဲအခုကျွန်တော်ကြောင်းတည်ပါတယ်ကျွန်တော်ကြိုက်ရတဲ့ခါတိုင်းနဲ့တိုင်းကလည်းဘာမှကြည့်မနေဘူးနော်စီးမလားစီးပြ3500လေး4000လေးဖြစ်သွားရင်ဘယ်လိုလုပ်မှာတော့အားကိုရလဲကိုခိုင်းလာများတယ်ကိုစီးပါတယ်တည်ပါတယ်မဟုတ်လေဒါအခုရကျွန်တော်ရဗျာမိတ်တိုးအောင်ပါမိတ်ဖြစ်အောင်မတက်လဲကျွန်တော်ဟို3000ဟော2000ဟာဘလောက်စီးကျင်လဲကိုဘလောက်စီးကျင်လဲ4000လောက်စီးမှာနော် 1500 လောက်กว่าရောဟုတ်တယ်ခေါ်တယ်ဈေးရတော့များတယ်လေနော်ဟုတ်ပါတယ်တွတ်လို့ရပါတယ်ကျွန်တော်လည်းကြိုက်ပါတယ်ကြိုက်လို့ပေးရလေနော်ပြီးတော့ကျွန်တော်ခေါ်တယ်ပြီးစီးကျင်ကိုရင်ပါကျွန်တော်ဟောဟောတော့မကောင်းဘူးဟုတ်ဟုတ်ဟောင်းနေမှာကွာဈေးရင်အတက်ဟုတ်ကဲ့နော်ဈေးရင်လာတော့ပြင်မှာပို့လိုက်တော့ဈေးရင်ဆိုတော့သူကဒါအမောင်ထဲမှာပြပေးတာအမောင်ထဲမှာတော့ဈေးရင်မြို့တန်းကောင်းတော့စိတ်မိမှလင်းအားကောင်းတယ်ပေါ့ကွာနော်ဈေးရင်တော့ကောင်းကောင်းတက်ရှင်နေတယ်ဗျာစီးပြီးတော့ညီကိုရေလောက်ကြည့်မလားမဖြစ်နိုင်ရတော့ကိုလေကျွန်တော်စီးပြီးတော့ကျွန်တော်ကိုပြောတက်ပေးမယ်ပေါ့နော်ဒါမှမဟုတ်လေကိုစီးပြီးတစ်ချက်လောက်9000အောက်ကိုဖွင့်ခမ်းမလားတစ်ချက်လောက်မေးကြည့်ပေါ့ကျွန်တော်ချက်ပါတယ်ချက်ကြည့်မယ်နော်ကျွန်တော်ဘူးလေးတက်ပြတယ်ပဲကျွန်တော်ငါအပေါ်နဲ့တိတ်လေးနဲ့ပဲပတ်စီပြီနော်ပြန်ကြည့်မယ်ညီမခဏလေးပြန်ကြည့်မယ်နော်ခဲ့ရတဲ့ကျွန်တော်တခြားလေးဆက်ရအောင် sorry ပါခင်ဗျာပြန်ဆက်ပြီနော်ဘယ်လဲတင်းတရား60နော်အဲကျွန်တော်တို့အာယုံကျွန်တော်အစီပိုင်းနဲ့အကြပိုင်းကျွန်တော်အာယုံပြောင်းပြရတယ်ဗျာနော်ကျွန်တော်တို့ဆေးပြရတယ်ဘာလို့မဆေးရင်တော့အစီပိုင်းကြည့်ထားပြီးသွားရင်မဆေးနိုင်ရင်ဘာလို့ကျွန်တော်တို့အတွေ့အကြုံရမဆေးနိုင်လို့ရှိရင်တခြားကြောက်တိကြည့်ရင်ဘယ်ကြောက်မှမလာတော့ဖြစ်သွားမှာဒါဆိုတင်းတရား60ခုနကြောင့်လည်းရှင်းလိုက်ရကျွန်တော်ပွဲနဲ့ဆိုပဲဖြစ်သွားတယ်။ဒါလည်းတူအခု200အောက်မရဘူးပြောတယ်။ဒီလိုမျိုးအကျဆိုဘူးဆိုလို့ဒါပြကျွန်တော်တို့အာယုံကိုသူ့အကန့်နဲ့သူ့သူ့မျက်စိနဲ့သူ့ကျွန်တော်ထားရတာပေါ့နော်။ကဲဘာဖြစ်မှာ2500စီးပါတယ်အားလုံးတော့မိတ်ဆွေကြီးကိုလေးချက်ကတော့ပြင်းတဲ့အတိုင်းပဲကိုယ်ကြည်ရဖို့မလွယ်တဲ့ကြောင့်ပြောတာ။တကယ်ကိုမိုက်တယ်။တကယ်ကိုမိုက်တယ်ကိုယ်။ကြိုက်တယ်ဗျာနော်။ဘာဖြစ်ဖြစ်အတုတမတ်ပဲဖြစ်ဖြစ်ပါ။ချက်ကြိုက်ပါလေ။ဒါလေးကကိုယ်ဘလောက်မှဖြစ်မှလဲရှုကို။400 500 400 500 800 ဟုတ်ပါ300 500ဟုတ်လား350 160ဒီရောက်သွားပြီနော်200ကိုမစီးတော့လား
ဒါလေးက360ခုလက်ရှိတရားဝင်ပေးထားတယ်။သူကဒီမှာရေချိုးလေးပါတယ်၊မှဲ့လေးပါတယ်။အနာလုံးဝရှင်းပြ။အတားတန်းရမ်းမြင့်တယ်။ချောက်စီချောက်သားမိုက်တယ်။ကျွန်တော်တက်ရှင်နေတယ်လေ။ဒါပေမဲ့200ထိတော့မမိဘူး။160ကိုပေါ်ပေါ်တက်ပေးလို့ရတယ်လားမရတော့ဘူး။ဘယ်လိုပါဦးနော်။ Okay ကျေးဇူးပါ။စီးပြီးတော့ကျေးဇူးပါတော့ဝင်နော်။နောက်ကြောက်ဝင်နော်။ဒါလေးကဖြည့်ထားရအောင်။100 100ဒါလေးက120ဘယ်လောက်မှလဲ။300လောက်ပေါ့။ဟော300လောက်ဝေးသွားပြီနော်ကျေးဇူးပါ။1500ညီမလေး။ဟာလေးကတိန့်120ဖြည့်လိုက်ပြီဗျာနော်။တိန့်120ဖြည့်လိုက်ပါပြီ။ဒီနေ့စီးတဲ့ကြောက်ကလေးပါ။โอเค။ဒါလေးကတသိန်းခွဲဖားကလေး။တသိန်းခွဲမရဘူးပေါ့။ဒါလေးဖြုတ်ပေးမယ်ခါကြီးနော်။โอเคကျေးဇူးဒါလေးဖြုတ်လိုက်ပြီဗျာ။အကုန်ဖြုတ်မယ်။အကုန်ဖြုတ်ရအောင်အကုန်ဖြုတ်အောင်။ဒါလေးကပြေးသွားလဲဗျာ။ဦးလေးဘလောက်လဲဦးလေး။ဟလာတဆယ်နီနီပြပါဦးလေကျောက်လာပါလေဟုတ်တယ်ဦးလေဟာဦးလေကျောက်တယ်လာလာပြီနော်အာဒီလိုဖြစ်ရမှာစေးပါတယ်စေးပါတယ်စေးမစေးပါတယ်ဦးလေကဟာဒီမှာအမြောက်လေးမြင်နေရတယ်ဟောဦးလေတို့နှစ်တိတ်နီနီနှစ်တိတ်နီနီနှစ်တိတ်အောင်ကောင်းကောင်းတော့တခုတတိယတော့မလွယ်ဘူးခွေရတင်းတရား160ကျောက်ကဖြီးသွားပြီခွေကိုမောင်ဦးရေမင်္ဂလာပါခွေဖြီးသွားပြီနော်ကျွန်တော်နည်းနည်းလေးတက်ချင်တော့အတက်မခံအောင်200ကိုလုံးဝမစီးတော့ဘူး2500ကျောက်တော့စီးထားတယ်2500ကျောက်တော့စီးထားတယ်နော်တိတ်2500ဘူးလေးနဲ့ပါနော်โอเคปุ่ยยีล่ะปุ่ยยีนะจิมาบ่ล่ะแม่มิล่ะฮะมันงาล่ะจิมาเดี๋ยวกูเอาล่ะเอาป่ะอ้าปุ่ยอ่าดิล่ะแม่มิล่ะเฮ้โอเคอ้าวเปลี่ยนอยู่ล่ะมั้ยล่ะไม่อยู่ล่ะตอนนี้งาปุ่ยเปลี่ยนอยู่มาล่ะอยู่มามาอยู่มาอยู่ได้ไปเนาะได้เนาะเว้ยโอเคเจ๊ซุบาเองล่ะတော့ဖြစ်ရှင်น่ะบ่เว้ยอ่ะกูแล้วช่วยซาโอเคอูเลอกูเนี่ยกันหน้าได้โจตาจนเราเนี่ยจนกันหน้าได้เอาลงมั้ยเปียเนาะโหป้ายชื่อเลยตะเกลุยังกว่าเลยใส่มซูไกเนี่ยเปียโอเคครับลงงานตบอย่ามาเนาะดีๆๆโอเคตาเนี่ยตะเต็ง3ตองอเมียนซ้องไปอ่ะมาตัดแต่ซิ5ตอง5ตอง3ตองอะดิโลไปล่ะใช้มาซีบาตบซีมาได้จ้ะตะเต็ง3ตองလက်စတော့ဝင်တသိန်း3000ဒါလည်းပြောရလဲဘလောက်လဲမ30ပြောရဲနီးနီးပြောရမအကုန်လုံး30လားဒီဟာရောလားဟာတက်တက်လားဒါလည်းမရအောင်နံပါတ်ဟုတ်တယ်ညီမလန်ဟုတ်တယ်ဟုတ်တယ်ကိုတယ်လည်းဟုတ်တယ်ဗျာသူကလက်စုတ်ကတပွင့်ပေါ့နံပါတ်ကနှစ်ပွင့်ပေါ့ဆွဲတီးလေးကအပွင့်တီးလေးဆိုတော့5ပွင့်ပေါ့နော်ဒါနီးနီးပြောပါမကြီးကိုခွင်ကိုခွင်2000ရောက်နော်ဘယ်တော့မှဖြစ်ပါလဲ2000ကက်ကက်ကြိုက်တယ်ဟော2000ပဲအပေါ်မှာโอเคကျေးဇူးပါဘာလို့ပြန်ပေးလိုက်မလဲနော်ကိုမအောင်မင်္ဂလာပါကိုမအောင်က5ပွင့်ဆိုကိုမအောင်က2ပွင့်ဂျူမလား3ပွင့်ဂျူမလားကျွန်တော်2ပွင့်အဲကျွန်တော်ညီကိုတွေသူကြီးတွေဝင့်မယ်လေအဖြစ်လေနော်ကျွန်တော်ကရောင်းမှုဝင်မှာမဟုတ်ဒါလေးကဝစ်ဖို့ဝင်အောင်ဒီထက်ဝစ်ဖို့လူကြီးရှိတာကိုကျွန်တော်ညီကိုတွေတယောက်တစ်ဖွင့်စီဝစ်ကြရအောင်တကယ်ဝစ်ရမှာနော်ဘယ်တကယ်ဝစ်ဖို့ရောင်းမေးမှာကျွန်တော်လည်းဝစ်မှာအထက်တစ်ဖွင့်ဝစ်မှာလက်စွတ်ပါနော်ဘုရားဝစ်မဲ့လူကြီးရှိရင်တော့ချိတ်လိုက်အောင်လေနော်ပြန်မရောင်းတော့တစ်နှစ်လောက်တစ်နှစ်လောက်အေးဆေးဝစ်ထားပြီးမှထောက်ဝက်လောက်မြန်မာရောင်းမယ်တစ်နှစ်လောက်ဝင်မြတ်တယ်နော်ကိုလေကြောက်ကအထင်မတင်းတဲ့ကိုရှင်လိုမျိုးမဟုတ်ဘူးဒါတည်းခွန်ဟာကတ်သွားတယ်ဗျာနော်အေးဘယ်လာတော့ဟိုချောက်ကြီးတင်ပါကျိုးပြီလေမမဝါကဝိတ်ချော့ရမယ်နော်ဝိတ်ချော့လိုက်တော့ဝိတ်ချော့လိုက်တော့နော်သူကဂျင်းဆော့ထားတာဆိုတော့နည်းနည်းအားရတန်ရတာလေဗျာတော့ခုံမခုံနေမှာကျိုးကုန်ပြီနော်အင်းနေထားရတော့နော်သူကအကိုတို့ရဲ့အတ္တမေဒီမှာခုံကျိုးတာတော်လေးလားဗောပြုတ်မကြလို့အဆတာပါခုံအောက်ကရှစ်တော့ခုံရှစ်တော့ကျိုးတာပါတော်တော့ไม่กลัวเลยอ่ะ
去呀！啊，酒店空的，那老难吃，一年一年了，我还变设备了，变设备呀，都在不酒馆嘛。得了，去呀嘛，接着，空啊把了，再来了。老家去呀，是哦，家买我们家，OK。一年的嘛，这边的嘛，说了养不养？哪里啊？就那隔壁的，隔壁微波转那等那家啥的，学的买的这边的都要嘛。哎，有单就这么一段，送来的这段，等那地方面都端不端的这一段。啊，上的包来撇的，叫生意是撇的喏。哎，比较深度里来撇的。这边嘛里呢，哎，这边啊，地里不，光嘛里呢嘛，对啊，叫酒里啊，地里酒撇的，明白不喏？都别别伢伢离他呢，叫睡觉他离得高嘛嘞？那等你回他里边，叫他里买的。给摘的没水泥过的，是吧？白的单没有买过。东的他妈东嘛，十七的他妈空嘛，八的他妈小吧。他里恁里对买的呢？摘的没水泥过的，摘的没水泥过的，恁伢过来十七的弄嘞 ，OK， 哇，贵古毛。不过过马虎的刚刚微博就那喂你吧嘞，过马虎养养过乌沙皮吧没呢？哎，那里个就那都话啊，包泡面、酒店面算下家店搞没？那许多普通的包没嘛？哎，那等那刀嘛，别那等那刀。那等那刀嘛。过马虎也 OK 吧？就那下你吧嘞，贵谁家贵？贵样嘞呢？微博出来就那都话都皮吧没？我顶来呀！我顶来呀！我顶来，为什么？我顶来呀！我顶来。啊，没业务呀？谁叫他妈说的？谁叫他妈说的？没对呀！我地方里呀，你那嘛办理呢？说的呢？哪里不拿嘞？顶买呀不拿？顶买酒呀？叫他们新龙阿登要？阿登要加点阿尼，做做哪个？地开包，哪个地开包的牛？地开也吃嘛嘛，屋里包。啊，对呀。没见过啦。在等会。啊，阿姨，叫他来录来咯。在等会。谁去嘛？反正你给我批打包。就他叫你把别来。啊，在等会谁去嘛？马路边下来，马路。我酒店那就几百万嘛，就是吧？没伢那年还得不几百万，那俺那样，必须。你修的几次？那鸡排嘞不到嘞？哪对呀？刚刚背没？那对。不多少？好比好比，那里那对嘛？西面你嘛那对西面？哎，就来嘛。那就那就。不干净的没得了。那里不到嘞嘛？过去。OK， 明个喇叭，各位们明个喇叭，都压过了。你那边爸妈也苗苗呗，苗也呗呢。你来小西都是十年十年生啊，十个月你来小西都是十年十年生啊。我你来小西都是十年十年十小十空，十空也，小给不呢？那十多。你小西都是十年十年。那是多，你在哪？哪在好在的？刚刚妹妹，牛爷牛爷，你好了，接着，我老被他来了，刚刚哥哥，好了 ，OK OK， 大家都过来了，我老来过来，哦妈嘞，那谁要？刚刚。刚刚，那是要晓得。一路俺等晓得么不着，叫来那都不也急哇？这边给你叫来的话，没有我留一万马过没没？